လုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါကျမမောဟာနာပါဆရာအဒီမော်ဘီရဲ့တင်ကောအပြစ်ကင်းမရဲ့လားကိုဖတ်ပြပေးချင်ပါတယ်တင်ကောအပြစ်ကင်းမရဲ့လားရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး၈အငယ်၁မှ၁၁ကိုလေ့လာခြင်းဤကျမ်းပိုင်းနှင့်ပတ်သက်ပြီးစာသားလေ့လာမှုဤဥပဒေတအရာ texture criticism ဓမ္မပါရဂူများကြားအငင်းပါမှုရှိသည်အငင်းပွားမှုကအခြားမဟုတ်ဤကျမ်းပိုက်သည်ငူရင်းရှင်ယောဟန်ကျမ်းတွင်ပါဝင်သည်မပါဝင်ပါဆိုသည့်အချက်ဖြစ်သည်ငင်းခုန်ကြရခြင်းအကြောင်းနှစ်ချက်ရှိသည်ပထမအချက်မှာရှေးကြသောရှင်ယောဟန်လက်ရေးမူကျမ်း manuscripts တွင်ဤကျမ်းပိုက်စုမပါခြင်းဖြစ်ပြီးဒုတိယအချက်မှာမူဤကျမ်းပိုက်စုသည်ရှင်ယောဟန်၏ရေးသားဟန်နှင့်မတူတမှုကွဲလွဲနေခြင်းကြောင့်ဖြစ်သည်ရှင်လုကာ၏ရေးသားချက်နှင့်ပုံမူတူညီသည်ဟုကျမ်းတက်များမှမှတ်ချက်ပြုကြသည်ထို့ကြောင့်ယခုခေတ်အင်္ဂလိပ်ကျမ်းစာများ၌ TNIV RSV တွင်ဤကျမ်းပိုက်သည်ရှေးကြသောကျမ်းလက်ရေးမှုများ၌မပါဟုခေါင်းစည်းမှတ်ချက်ရေးသားထားသည်ကိုတွေ့ရသည်ထို့သောပို၍အရေးကြီးသည့်အချက်မှာဤသူတဦးတယောက်မြဤကျမ်းပိုက်စု၏စစ်မှန်မှုကိုမငင်းဆိုနိုင်ခြင်းဖြစ်သည်ထို့ကြောင့်ဤကျမ်းပိုက်စုပါအကြောင်းအရာသည်ယေရှုခရစ်တော်တတ်တော်ထင်ရှားရှိခဲ့စဉ်အမှန်အကန်ဖြစ်ပျက်ခဲ့သည့်အဖြစ်အပျက်လေးတစ်ခုဖြစ်သည်ဟုအခိုင်အမာဆိုချင်ပါသည်ကျမ်းပိုက်အားရှေးဥစွာလေ့လာမည်ဖြစ်သည်ထို့ကျမ်းပိုက်မှရရှိသည့်ဝိညာဉ်ရေးရာသင်ခန်းစာများကိုညှိကုံးတွင်ဖော်ပြထားသည်တယေရှု၏နှင်းစင်အမှုတော်အပိုင်ငယ်တမန်နှင့်ယောဟန်အခန်းကြီး9အငယ်53တွင်လူများတို့သည်မိမိနေအိမ်သို့ပြန်သွားကြသည်ဟုဖော်ပြထားသည်သို့သောလုကာအခန်းကြီး9အငယ်58တွင်ဖော်ပြသည့်ဤသူယေရှုမှာခေါင်းချရာမရှိဘဲတန်လင်တောင်ပေါ်သို့တက်သွားခဲ့သည်ထိုနေရာ၌ခမည်းတော်ထံဆုတောင်းကာမိတ္တဟာရပြုနေမည်ဖြစ်သည်ရှမာကုခရစ်ဝင်ကျမ်းခန်းကြီး1အငယ်35ထိုအချိန်အခါကတဲတော်ပွဲကျင်းပနေသောကြောင့်ယေရုရှလင်မြို့၌အနေနဲ့အရရမဧည့်သည်များရောက်ရှိနေသည့်အချိန်ဖြစ်သည်ခန်းကြီးခနစ်အငယ်1မှ39ဗိမာန်တော်၌ဧည့်သည်များနှင့်စီကားနေသေးလေသည်ရှေးခေတ်အခါကတရားဟောကြားသည့်အချိန်တွင်ထိုင်၍တရားဟောကြားသည့်တလိရှိသည်ယေရှုသည်လည်းထိုင်တော်မူလျက်တရားပေးနေခဲ့သည်အငယ်1ယေရှုခရစ်တော်၏အမှုတော်အားလေ့လာကြည့်ပါကသူသည်ဗိမာန်တော်၌မကြာခဏလာရောက်ခဲ့ပြီးဆုံးမဩဝါဒပေးကြောင်းတွေ့ရသည်သူ၁၂နှစ်သားအရွယ်တွင်ဗိမာန်တော်၌ကျန်တက်ဆရာများနှင့်တရားဆွေးနွေးခဲ့ခြင်းအကြောင်းသည်ထင်ရှားလာသည်တရားဟောဆရာအချို့သည်ဖျားကြောင်းသို့သွားစရာမလိုဟုဟောကြားနေခြင်းကိုဝန်းနေစွာတွေ့ရသည်နင်းယေရှုဖြစ်ရှင်ရမည်အမူအပိုင်ငယ်3မှ5လူများအားယေရှုတရားပေးနေချိန်ဇာဝင်ဖြစ်ရှင်ရမည်ကိစ္စတစ်ခုပေါ်လာခဲ့သည်ထို့အမှုကကျမ်းပြုဆရာများနှင့်ဖာရိရှဲတို့ကလွှဲပေးသည့်အမှုတစ်ခုဖြစ်သည်အမှုကအခြားမဟုတ်မိမတအူဖောက်ပြန်သည့်ကိစ္စဖြစ်သည်မြမကျမ်းစာတွင်မာရင်ခြင်းအမှုကိုပြုလျက်နေသောမိမတရားဟုရင်ကျေးသောစကားရဖြင့်ဖော်ပြထားသည်အတိတ်ပင်မှမူလိမ်မှုဆိုင်ရာဖောက်ပြန်သောမိမဖြစ်သည်ဤနေရာ၌ထိုမိမသည်မိမပြူလောလီယောက်ကြားရှိသောမိမလောတိတိကျကျမသိရပါသို့သောသူသည်လိမ်ကိစ္စ၌မာရင်ခြင်းဖောက်ပြန်ခြင်းကိုကျူးလွန်သူတဦးဖြစ်သည်ဖြစ်နိုင်သည်ကလူတဦးကသူမဤကဲ့သို့ဖောက်ပြန်နေကြောင်းကိုသိရှိပြီးဘာသာရေးဆရာများဖြစ်သည်ကျမ်းတက်ဆရာနှင့်ပါရိရှဲထံသို့ခေါ်ဆောင်လာဟန်တူသည်အပိုင်ငယ်လေး
ထိုမတစဉ်ယေရှုထံသို့ခေါ်ဆောင်လာဟန်တူသည်ထိုအမျိုးသမီးအားဆွဲချက်တင်ဖို့ကျမ်းတက်စရာနှင့်ဖာရိရှဲတို့သည်မောရှိပြည့်ညတ်ချက်တို့အားကိုးကားခဲ့သည်တရားဟောရာကျမ်းခန်းကြီး22အငယ်22မှ24ယင်းဥပဒေအရာဖောက်ပြန်ခြင်းပြစ်ဒဏ်ကကြောက်ခဲဖြင့်ပြစ်တက်ရန်ဖြစ်သည်အပိုင်ငယ်ငါထိုအချက်များကိုထောက်ပြပြီးယေရှု၏သဘောထားကိုလည်းမေးမြန်းခဲ့သည်3ကျမ်းပြည့်စရာနှင့်ဖာရိရှဲတို့၏လက်ကွပ်အပိုင်ငယ်6ဤကျမ်းပိုင်း၌ရှင်ယောဟန်ခရစ်ဝင်ကျမ်းကိုရေးသားသူကကျမ်းပြည့်စရာနှင့်ဖာရိရှဲတို့၏သဘောထားကိုဖော်ပြထားသည်သူတို့သည်ယေရှုထံသို့သဘောရိုးနှင့်လာခဲ့ခြင်းမဟုတ်သူအားစုံစမ်းနောက်ဆက်ရန်နှင့်အခက်တွေ့စေရန်ရည်ရွယ်၍လာခဲ့ခြင်းဖြစ်သည်ပညာရှိတုခမိန်မဟောတရာအားဘယင့်အကြံပေးအမှတ်များကစုံစမ်းနောက်ဆက်တဲ့ကဲ့သို့ဖြစ်သည်အဘဲကြောင့်စုံစမ်းနောက်ဆက်ခြင်းဖြစ်ကြောင်းသိနိုင်သနည်းအချက်နှစ်ချက်တွေ့ရသည်ပထမအချက်ထိုမှုအားမောရှိပညာအရာကျန်တက်စရာနှင့်ဖာရိရှဲတို့ကစီရင်၍ရနိုင်ပါတော့လေ၎င်းတို့ကမစီရင်ပေအဘဲကြောင့်ဆိုသောထိုအချိန်အခါကအုတ်ချုပ်၍တရားစီရင်ရေးအားယောမတို့ကချုပ်ကင်ထားခြင်းကြောင့်ဖြစ်သည်သူတို့ဤခွင့်ပြုချက်မရဘဲတရားစီရင်လိုက်ပါကပြဿနာတက်နိုင်သည်38 31မောရှိပညာအရာတရားဟောရာကျမ်းအခန်းကြီး22အငယ်22မှ24အရာအပြစ်ကျူးလွန်သူမိမနှင့်ယောက်ျားနှစ်ဦးစလုံးအားတရားစီရင်ရန်ဖြစ်သည်လက်ခုပ်ကတစ်ဖက်ပဲတီးရင်မမြည်ဘူးနှစ်ဖက်တီးမှမြည်သည်ဆိုသည့်အတိုင်ကျူးလွန်သူနှစ်ဦးစလုံးကိုခေါ်လာရမည်အစားအမျိုးသမီးတစ်ဦးဒီကိုသာခေါ်ဆောင်လာပြီးတရားစီရင်ပါကသူမအတွက်မတရားရာကြမည်ဖြစ်သည်ယေရှုသည်မြေပြင်ပေါ်သို့တစ်စုံတစ်ခုကိုရေးသားနေခဲ့သည်မြည်သည့်အကြောင်းအရာရေးသားနေသည်ကမသိရပါအငယ်6မှ10 4. ယေရှု၏အဖြစ်အငယ်9မှ9ကျမ်းပြည့်စရာနှင့်ဖာရိရှဲတို့သည်ယေမေခွန်းကိုယေရှုအားထပ်ခါထပ်ခါမေးမြန်းနေသည်လူအုပ်ကြီးလည်းယေရှု၏အဖြစ်ကိုစိတ်ဝင်တစားစောင့်ကြည့်နေကြသည်ထိုကြောင့်မြေပြင်ပေါ်တွင်ရေးသားနေခြင်းကိုရက်ကတစ်ချက်မော့ကြည့်လျက်တင်တို့တွင်အပြစ်ကင်းသောသူသည်ရှေးဦးစွာကြောက်ခဲနှင့်ပြစ်စေဟုအဖြစ်ပေးလိုက်သည်ယေရှု၏အဖြစ်ကစိတ်ဝင်စားဖွယ်ကောင်းလာ၏ပြစ်တတ်ရမည်ဟုလည်းမပြောမပြစ်တတ်ရဟုလည်းမပြောသို့သောအလွန်ပင်ထိမိရှာမိသည့်အဖြစ်ပင်ဖြစ်သည်ဤတခွန်းပြောပြီးနောက်မြေပေါ်တွင်ဆက်လက်ရေးသားနေခဲ့သည်အငယ်ရှိထိုစကားတော်ကိုမကြားမီထိတနီယာ၌စုနေသောလူတွေကိုစီကြောက်ခဲများကိုစုတ်ကင်ထားမည်ဟုမြင်အောင်မိသည်သူတို့အတိုင်းဝိုင်းကလက်မခံရှုတ်ချသည့်ကိစ္စရက်ကိုကျွလွန်သည့်ထိုအမျိုးသမီးသည်တည်တံနှင့်ထိုက်တန်သည်ဟုသူတို့ယူဆကြမည်မောရှိပညာအရာစီရင်ဟုအမိတ်တတဆက်ကြားကတင်းတင်းစုတ်ကင်ထားသောကြောက်ခဲများဖြင့်ရင်အမျိုးသမီးအားမညာမတာပြစ်တတ်ကြမှာအမှန်ပင်ဖြစ်သည်ပါလစ်တိုင်းဒေသသည်ကြောက်ခဲများပေါများလာသည်နှင့်အညီကြောက်ခဲများကိုလွယ်ကူစွာကောက်ယူနိုင်ပြီးတစ်ချက်ပြီးတစ်ချက်မတိမချင်းသူမအားပြစ်တတ်ကြတော်မူဖြစ်သည်သို့သောသခင်ယေရှု၏စကားတော်ဖြစ်သည့်မင်းတို့ထဲမှအပြစ်မရှိတဲ့သူကအရင်ဖြစ်ပါကသွေးဆူနေသောလူအုပ်ကြီးကရက်တက်သွားစေခဲ့သည်ဆူညံနေသောလူအုပ်ကြီးသည်ယေရှုစကားတော်ကြောင့်တိတ်ဆိတ်သွားသည်အငယ်ကိုတွင်ထိုသူတို့သည်ကြားရလျင်မိမိတို့နှလုံးသည်မိမိတို့၏အပြစ်ကိုဖော်ပြသည်ဖြင့်ဟုဖော်ပြထားသည်ယေရှု၏စကားတော်ကလူတွေအားမိမိကိုယ်ကိုပြန်လည်သုံးသပ်စေသည်အရက်ထဲတွင်ပြောကြသည့်အတိုင်သူများကိုယ်တော်လိန်လို့ရမယ်မိမိလက်ပြန်တဲ့ဖျားကိုယ်တော်လိန်လို့မရပါထိုကဲ့သို့ပင်ဖြစ်သည်သူအမျိုးသမီးကျူးလွန်သည့်အပြစ်မျိုးမကျူးလွန်တော့လဲမိဘမိများအပေါ်အနိုင်ထက်ပြုခြင်းမမှန်သောချိန်ခွင်ဖြင့်ချိန်တွယ်ရောင်းဝယ်ခြင်းစိတ်နှလုံးသား၌သူတစ်ပါးအားပြစ်မှားခြင်းစသည်ဖြင့်မိမိတို့၏အပြစ်များကိုလည်းပြန်လဲစင်ကျင်မိသည်ယေရှု၏စကားကြောင့်အမျိုးသမီး၏အပြစ်ကိုပဲမဲနီသောသူတို့သည်သူအမျိုးသမီးအပေါ်အနှဲငယ်စာနာစိတ်ဖြစ်လာသည်
မာရင်ချင်းအမှုကျူးလွန်သူနှစ်ဦးစလုံးကိုအပြစ်စီရင်ရမည်မှန်တော်လေတဦးကိုပဲစီရင်ကမတရားရာကြမည်သူတို့လက်ဖြင့်တင်းတင်းဆုပ်ကင်ထားသောကြောက်ခဲများအားမြေပေါ်သို့ပြချကာထိုနေရာမှတဦးပြီးတဦးတစပြီးတစထွက်ခွာသွားတော်သည်အစကစူညံနေသောထိုနေရာသည်ယခုတွင်တိတ်ဆိတ်နေခဲ့သည်ထိုအချက်ကအပြစ်တင်ခွင့်နှင့်ကင်းလွတ်သောသူမရှိကြောင်းထင်ရှားစေသည်ငါယေရှု၏ဆုံးမစကားငွေ30မှ17ဇက်လန်တစ်ခုလုံးတွင်အမျိုးသမီးသည်စကားတခုံးကိုမျှမပြောနိုင်ပါပြောလို့လည်းမရပါအဘဲကြောင့်ဆိုသောသူသည်ထိုအမှုကိုကျွလွန်ခဲ့ခြင်းကြောင့်ဖြစ်သည်အဘဲကြောင့်ဤအမှုမျိုးကိုကျွလွန်မိသည်နီငွေကြီးကြောင့်လားတည်တင်ကဖြစ်ပေါ်လာသည့်ကာမစိတ်ကြောင့်လောတိကျသည့်အကြောင်းရင်းတော့မသိရပါကျွလွန်မိသည်မှာအမှန်ပင်လူတွေလည်းသိကုန်ပြီသူကြောင့်သူနှင့်ပတ်သက်သည့်ဆွေမျိုးအတိုင်းဝိုင်းလည်းတိတ်ခါကြပြီတေတော့လည်းလူကုန်တိတ်ခါမဲ့စွာမြို့လေကောင်တွင်ကြောက်ခဲနှင့်ပြတ်သက်ခံရမိဘေးနှင့်ကြုံတွေ့နေသည်အပြစ်ဤနောက်ဆက်တွဲကကြောက်เสียကောင်းလာ၏သူမသည်စကားတခုံးကိုမျှမဟနိုင်မျောလင်းချက်မရှိဤကဲ့သို့မကျွလွန်ခဲ့လင်ကောင်းသားဟုကြိမ်ဖန်များစွာမိမိကိုယ်ကိုအပြစ်တင်နောင်တရမိမှအမှန်ပင်ဖြစ်သည်သို့တော်လည်းမြေပြင်ပေါ်တွင်စာရေးနေသောရဘတ်တူဤစကားတခုံးသည်သူမကြုံတွေ့ရမည်အခြေအနေတစ်ခုလုံးကိုပြောင်းလဲစေခဲ့သည်ထိုဆရာ၏စကားတော်ထဲတွင်ချစ်ချင်းမြတ်တာတနာကယုဏအတန်ပါဝင်နေသည်တင်ဤအမှုကိုအဘယ်သူမျှမစီရင်သလောငါသည်လည်းတင်ဤအမှုကိုမစီရင်အငယ်30ခ17ကသူမဤအဖြစ်ဖြစ်သည်အဘယ်သူမျှမစီရင်ပါသခင်ဟူသောစကားသည်ဝမ်းမြောက်ခြင်းနှင့်အတူနောင်တရခြင်းအတန်ပါဝင်သည်သွားလောနောက်တစ်ဖန်ဒူးဆိုက်ကိုမပြုနှင့်ဟုဆုံးမသည်သည်သင်ငန်းစာများ1ဤဇလန်လေးသည်တခင်ယေရှု၏ဆုံးမစကားဖြစ်သည်မဿဲအခန်းကြီး9အငယ်7မှ9ပါအကြောင်းအရာကိုပုံမနာလဲစီသည်သူတပါအားမစီရင်ရန်ဆုံးမထားခြင်းဖြစ်သည်လူတို့သည်သူတပါအားတရားစီရင်ရာတွင်လျင်မြန်တက်ကြသည်မိမိ၌ရှိသောမျက်ချီကိုမမြင်တတ်သူတပါ၏မျက်ချီကိုတော့လျင်မြန်စွာတိတက်သည့်သဘောဖြစ်သည်အပြစ်ကျင်လွယ်သောလူမှုအတိုင်းဝိုင်းမှနေနေရသည်ခရစ်တော်နောက်လိုက်များဖြစ်သည့်ကျွန်တော်တို့သည်ယေရှုခရစ်တော်၏တန်တင်မှုနှင့်အသက်ရှင်ကြရန်ဖြစ်သည်အပြစ်တင်နေမည်အစားစာနာတနာခြင်းအပြစ်ချင်းကိုပြုရန်ဖြစ်သည်မိမိကိုအပြစ်တင်ခွင့်နှင့်ကင်းလွတ်နေသူလားဆိုသည့်အချက်ကိုအမြဲနှလုံးသွင်းစဉ်းစားနေရန်လိုအပ်ကြောင်းကိုဣဇက်လန်လေးကတတိပေးနေသည်နင်းအပြစ်မတင်ခြင်းသည်ဒုစရိုက်အပြစ်ပြုဖို့အပြစ်ချင်းတော့မဟုတ်ပါကျန်းစာ၌ဒုစရိုက်အမှု၌ကျင်လည်ဖို့ရန်အပြစ်ထားခြင်းမရှိပေယောမဩဝါဒစာအခန်းကြီး6အငယ်1ဤဇက်လန်ဤအဆုံးတွင်လည်းသူမအားဒုစရိုက်အမှုကိုနောက်တဖန်မလုပ်ဖို့ရန်ယေရှုကဆုံးမထားသည်ယေရှုခရစ်ဤနောက်လိုက်များသည်သူဤစကားကိုနာခံမည်ဖြစ်သည်ယောဟန်အခန်းကြီး10အငယ်16နောက်တဖန်တတိချက်ရမည်မှာဖျားသခင်သည်မိမိတို့၏အပြစ်ကိုခွင့်လွှတ်တည်မှန်တော်လဲအပြစ်၌နောက်ဆက်တွဲအကျိုးဆက်ရှိသည်ဂလာတိဩဝါဒစာခန်းကြီး6အငယ်9ယင်း၏အကျိုးဆက်ကကြောက်စရာကောင်းလာသည်ယောမဩဝါဒစာခန်းကြီး6အငယ်23 3ဤဇက်လန်ကဖျားသခင်၏ကျေးဇူးတော်တရားကိုနားလည်စေသည်လူအုပ်ကြားတွင်စကားတခုံးကိုမျှမပြောနိုင်သောမိမကဲ့သို့ကျွန်တော်တို့သည်ပြည့်ညတ်တရားအောက်၌ထိုကဲ့သို့ဖြစ်ခဲ့ရသည်လောကီသားအပေါင်းတို့သည်စကားတခုံးကိုမျှမပြောနိုင်ဘဲဖျားသခင်ရှိတော်၌အပြစ်တင်သောသူများဖြစ်ကြ၏ယောမဩဝါဒစာခန်းကြီး3အငယ်19မှ26သို့သောယေရှုစကားတော်အပြင်ထိုမိမသည်မထိုက်တန်တော်လဲလွတ်မြောက်ခြင်းရတဲ့ကဲ့သို့မထိုက်တန်သောကျွန်တော်တို့အတွက်ယေရှုခရစ်တော်သည်ဂျေဇူးတရားနှင့်တစ္ဆာတရားကိုယူဆောင်လာပေးခဲ့သည်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး1အငယ်19ထို့ကြောင့်ရဲရင်သောစိတ်နှင့်
ကျေးဇူးပလင်တော်တို့တိုးဝင်ချင်ကပ်နိုင်သောအခွင့်ကိုကျွန်တော်တို့ရကြပြီ။ဟိဗြဲဩဝါဒစာခန်းကြီး၄အငယ်16အဘဲကြောင့်နောက်တဖန်ဒုစရိုက်အမှု၌ပျော်မွေ့ရမည်နီ။ကျေးဇူးတော်တရားအားနားလည်သူသည်ထိုသို့မလုံနိုင်ရ။အဒီမော်ပြီ။တင်ကောအပြစ်ကင်းပါရဲ့လားပြီးပါပြီ။Maroon Audio Book ကိုနာတော့တာအဆင်ပြေလို့ကျေးဇူးတင်ပါတယ်။တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေ။ Your Maroon